အားလုံးပဲမြင်ကြရဒီနေ့မှာကတော့ Minecraft ပတ်ကွာခုံမှာပဲဖြစ်ပါတယ် Okay တို့စလိုက်ရအောင်ကျွန်တော်ပတ်ကွာမခုံတော့ပါဘူးဒါတော့ကျွန်တော်ကိုယ်တိုင်လုပ်တာပါဒီနားကတော့ကျွန်တော်မှားသွားတယ်အစတော့ TNT နဲ့ကြည့်မလို့ TNT တရားကြံခင်းနောက်နေ့ကျမှကြည့်ပဲ Okay ကျတော့ဒါစီးပါမယ်Okay စီးပါမယ်စီးရင်လည်းတူးလေးတော့ကောင်းလို့တော့ကြည့်တက်လာအောင်မယ် Okay စီးပြီဒါကြက်တွေတူးနေနားတယ်ဒီနေ့ညရီပြီးရင်ကျတို့ခလုတ်လေးကိုပိတ်လိုက်ရင်ကျတို့ကကြက်တွေထွက်လာပါပြီအကြက်တွေကိုကြည့်တက်ပါမယ်တစ်ကောင်နှစ်ကောင်ရိုက်တက်ပါမယ်အကုန် Okay ကျွန်တော်လိုက်တက်အောင်မယ်မကြီးနဲ့ရဒီချက်တွေကိုတက်ပြီးတော့ကျွန်တော် mission လေးရပြီးပါပြီကျွန်တော်လက်နဲ့လိုက်ရိုက်တာတော့ပြီးပါတယ်ကျွန်တော်လိုက်ရိုက်တစ်ချက်လက်ချက်ညနေကျတစ်ချက်ကျွန်တော်ဆက်ကနားကြီးပဲဆက်ပိတ်ထားလိုက်ခုံးပေါ်မှာထိုင်နေလားယောဘာလို့တမ်းမတည်လဲချက်ကအသက်နှစ်သက်ပဲရှိမှာလား Okay အားလုံးဒီနေ့ဗီဒီယိုလေးရဒီလောက်ပါ channel တက်လာsubscribe လေးနဲ့ကူညီပေးခဲ့ကြပါဒါဒီဟာလေးရဲ့စောင့်နေလို့ကျွန်တော်ကြကြပါမယ်ဒီမှာပါမိုက်ပါတယ်ဒီကနေ့အကောင့်လေးချပြီးတော့ဒီမှာကျွန်တော် fan လုပ်နေလေရပါတယ် creative fan အားလုံးဒီနေ့ဗီဒီယိုလေးရဒီလောက်ပါ channel တက်လာsubscribe လေးနဲ့ကူညီပေးခဲ့ကြပါအားလုံး bye bye ပါ